အိမ်နောက်ရှင်ဘဝတွေကမြမအမျိုးသမီးတွေရဲ့ကိုယ်ပိုင်ဘဝပျောက်ဆုံးပုံကိုစာရေးဆရာနှစ်ဦးပေါင်းဆက်ရေးသားထုတ်ဝေလိုက်တာကတော့ရှင်နေကျမစာအုပ်ပဲဖြစ်ပါတယ်။မိမဝါရီဆန်နဲ့အရေးသားနဲ့ရေးသားထားတဲ့ဒီစာအုပ်ဟာစာရေးဆရာမမေရွေးကစတင်အကြံပြုခဲ့တာပါ။ကျမတို့ညဆိုတော့ feminist day ဖြစ်တယ်ဆိုတော့ဟိုများသောအားဖြင့်ဒီအမျိုးသမီးတယောက်ကျမဆိုလို့ရှင်လဲကျမကအိမ်နောင်လဲကလေးတယောက်မိဆိုတော့ဒီကိုကျင်လဲရအတိုင်းဝိုင်းမှာရှိတယ်ဒီအမျိုးသမီးတယောက်ရဲ့စိတ်ခံစားချက်ပေါ်မှာပဲမှုတည်ပြီးတော့ကျမတို့ရေးဖွဲ့ဒါမျိုးတွေ alimony ကပဲများပါတယ်ဟုတ်ကျမတို့နိုင်ငံမှာကားတော့ပြောရမယ်ဆိုရင်တော့ကျမတို့အိမ်နောင်ရှိတဲ့လူနဲ့အိမ်နောင်မရှိတဲ့လူနဲ့ကတော့နည်းနည်းလေးတော့ကွာတာပေါ့နော်အမျိုးသမီးမှာဆိုရင်ပြောပါတယ်ဟိုဘယ်လိုပြောမလဲအမျိုးသမီးဒီအိမ်နောင်ရှိတဲ့အမျိုးသမီးအများပြားကြတော့ဒီလိုမျိုးဟိုအိမ်နောင်တာဝန်နေနဲ့ပြီးတဲ့ခါကျတော့ဒီမိသားစုတာဝန်ကလေးတာဝန်အဲ့လိုမျိုးတွေရှိတာပေါ့ဆိုတော့ဒါနဲ့နှိမ့်မြုပ်နေတဲ့ခါကျတော့တခြားလေးမှာကိုယ်ပိုင်အမှတ်သားပြောက်ဆုံးနေတာမျိုးတွေရှိတယ်လေဆိုတော့လေရေးဖွဲ့တာပေါ့နော်အဲ့လိုမျိုးလေးပဲဟုတ်အဲ့လိုမျိုးလေးအဲ့လောက်ပါပဲအဲ့လိုမျိုးအများကြီးသေးသေးနှိမ့်မြုပ်နေရဆိုတာမျိုးရတော့မရှိပါဘူးဟုတ်မေရွေးနဲ့ချူပိန်းတော်ဟာမတူညီတဲ့ကိုယ်ပိုင်နေထိုင်မှုကနေမတူညီတဲ့ကြပြာတွေကိုရေးသားထုတ်ဝေကြသူတွေလည်းဖြစ်ပါတယ်စာအုပ်လည်းမိတ်ဆက်ရင်းနဲ့ကြပြရုပ်ပွဲလေးလည်းဖြစ်သွားအောင်လူတွေလည်းစုံစုံလင်လင်းနဲ့ပေါ့အဲ့လိုတစ်ခါတည်းတွေ့ရအောင်လို့အကုန်လုံးစုံစုံလင်လင်းနဲ့ကြပြရုပ်ကြမယ်ဆိုအဲ့လိုမျိုးပွဲလေးဖြစ်အောင်လို့အတိုင်းပဲမိတ်ဆက်ပွဲလေးလုပ်လိုက်တာကျွန်တော်ပြော confessional channel ဆိုတော့ကျွန်မဘယ်လို message မျိုးမှပေးဖို့မရှိရဘူးအတိအကကိုရေးချင်တဲ့အဲ့တော့ကြောင့်မရေးတယ်ဒါပဲဟိုဖတ်တဲ့သူအဆင်ပြေသူလို့ဖတ်လို့ရတယ်ကျွန်မကတော့ဘယ်လို message မျိုးမှတော့ပေးမှာတော့မဟုတ်ကိုယူရင်တော့ကိုယူတော့ကိုရမယ်ကြပြအပေါ်ထားရှိတဲ့သူတို့နှစ်ယောက်ရဲ့ချစ်ချင်းကတော့ကြီးမားကျေပြတ်ပါတယ်။ဒီလိုကြီးမားတဲ့ချစ်ချင်းရှိနေတဲ့သူတို့နှစ်ယောက်ရေးသားပြုစုလိုက်တဲ့မတူညီ क्वे ပြနေတဲ့ကြပြတွေကနေဒီစာအုပ်ထဲမှာဘာတွေရှိနေမလဲ။ရှင်နေကျမစာအုပ်ကိုနှစ်ကာလများစာပေကထုတ်ဝေဖြန့်ချီတာဖြစ်ပြီးစာအုပ်တစ်အုပ်ကို2000ကျပ်နှုန်းနဲ့အုပ်ရေ900ကိုအရင်ဆုံးထုတ်ဝေသွားမှာဖြစ်ပါတယ်။